လူအရင်သုံးချိန်အထိပြုလုပ်ပေးရပါမယ်။တနင်္ဂနွေတသမျှအတွက်ဒီရေရာကိုပြုလုပ်မယ်ဆိုရင်တော့တနင်္ဂနွေတသမီကိုစားတောက်ကြတသမီတအူကပြုလုပ်ပေးရမှာဖြစ်ပါတယ်။ပြုလုပ်နေရတော့ဒန်းညွတ်23ညွတ်ကိုတနင်္ဂနွေနေ့နဲ့9နာရီ45မိနစ်မှာမိမိအိမ်ဖေရကိုလှူပေးရမှာဖြစ်ပါတယ်။လှူရာကိုနေ့ဆက်တည့်ရက်ကြာအောင်ထားရမှာဖြစ်ပြီးအဲ့ဒီရက်အတွင်းမှာကင်တွေ့ခြင်းလုံးဝမပြုရပါဘူး။လှူ